အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Beta တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အခုဒီတစ်ပတ်ကဒီ England Premier League ပေါ့လေ England ဘောလုံးလောကရဲ့ England Premier League ရဲ့ပထမဆုံးစုဖလားပွဲလူဖို့ရှိပါတယ်ဒါတရားသီတွင်းမှာ FA Cup ရှိတယ် Premier League ရှိတယ်တစ်ချိန်တည်းမှာပဲ Carabao Cup လို့ခေါ်တဲ့ EFL Cup လည်းရှိတယ်ဆိုတော့ EFL Cup ကကျွန်တော်တို့ Sunday ပေါ့လေဒါမေလဒီမေလောင်ဖြစ်တယ် February 26ရက်နေ့မှာဒီ Manchester United နဲ့ Newcastle United အသင်းတို့ဝမ်ဘလေးကွင်းကြီးမှာကစားမှာပါ London မြို့ကဝမ်ဘလေးကွင်းကြီးမှာဒီသစံတော်ချိန်ညနေ 4:00 ခွဲမြန်မာစံတော်ချိန်ည 7:00 မှာလှူရမယ်ဆိုတော့ကျွန်တော်အားလုံးသိထားပြီးသားဒီနှစ်သိန်းကြားမှာ United ကအားလုံးသိထားတဲ့အတိုင်း Jose Mourinho နဲ့အတူဒီပြိုင်ပွဲမှာနောက်ဆုံး Champion ဖြစ်ထားတယ် Newcastle United ကဒီဝမ်ဘလေးကိုနောက်ဆုံးရောက်တာက1999 United ရဲ့ဖလားသုံးလို့ရတဲ့နှစ်မှာသူတို့Africa final တက်ခဲ့ဘူးတဲ့အဲတုန်းက United က2-9ပြတ်နဲ့နိုင်ခဲ့ဘူးတဲ့ဒါပေမဲ့သူတို့တမိုင်းတစ်လျှောက်မှာ league phla ကိုတော့35နှစ်အကြာမှပထမဆုံးတက်ရောက်ခွင့်ရတာဆိုတော့နှစ်သင်းလုံးကတော့ excited ဖြစ်တဲ့ Newcastle အသင်းကလည်းပုံစံသစ်ပိုင်ရှင်သစ်နဲ့တကယ်ကိုယုံကြည်မှုအပြည့်နဲ့သူတို့ super phla တွေကိုရဖို့တာဆူနေသလို Eric Ten Hag ရဲ့ Manchester United အသင်းကလည်းသူရဲ့ champion super phla ပေါ့လေ9နှစ်တာဖလားလက်မှတ်ဖြစ်နေတာကိုအဆုံးသတ်ဖို့နောက် Eric Ten Hag ရဲ့ပထမဆုံးရာသီမှာပဲဆူဖလားနဲ့အဆုံးသတ်ခွင့်ရမယ်အခွင့်အရေးပေါ့လေဒါပေမဲ့ question ကကျွန်တော်ပြည်သက်တွေအတွက်ဘလုံးပွဲရဲ့လက်မှတ်ကဘလောက်ရှိလဲဘလုံးပွဲတစ်ပွဲကိုဝယ်တဲ့အခါမှာဘလို့ဝယ်ရလဲနောက်အိမ်ကွင်းအဝေးကွင်းပြည်သက်မဟုတ်ဘဲနဲ့ဂျားကွင်းဖြစ်တဲ့အတွက်ကြောင့်ပြည်သက်တွေဘလောက်ခွဲတန်းရလဲဝင်းဘလေးကွင်းကြီးကဘလောက်ဆန့်လဲဆိုတဲ့စိတ်ဝင်စားစရာအကြောင်းတွေပေါ့လေဆိုတော့ဝင်းဘလေးကွင်းကြီးကပြည်သက် 9,000 ဆန့်ပါတယ်လန်ဒန်မြို့ရဲ့ဒါအနောက်မြောက်ဘက်အချမ်းမှာရှိတယ်ဒါဝမ်ဘလေးစတေဒီယမ်ဟာအင်္ဂလန်နိုင်ငံရဲ့ National Team တွေကစားရတဲ့စတေဒီယမ်ဖြစ်တယ်ပုံမှန်အားဖြင့်တနစ်တာအတွင်းမှာ EFL Cup လို့ခေါ်တဲ့ Carabao Cup ရဲ့ Final ရဲ့ FA Cup ရဲ့ Final ရဲ့တစ်ချိန်တည်းမှာပဲဒါဒီ Championship ရဲ့ Playoff ပွဲအပါအဝင်အောက်ကဒီ EFL အသင်းတွေရဲ့ဖလားလူပွဲတွေလည်းကန်ရပါတယ်ခါလေကြရင် national team ရဲ့အမျိုးသမီးပွဲစဉ်အချို့ရှိလို့အမျိုးသမီးရဲ့တချို့ cup final ပွဲတွေလည်းကံရတယ်ဆိုတော့ Wembley ကတော့ဒါဂျားကွင်းအနေနဲ့ပေါ့လေဟိုးတုံးက Wembley stadium အဟောင်းမှာကျင်းပတယ် Wembley ကွင်းကြီးပြန်လည်တည်ဆောက်တဲ့အချိန်မှာဒီ Wales နိုင်ငံ Cardiff မြို့ကထောင်စုနှစ်ကွင်းမှာကျင်းပတယ်မမရရဒီ recently မှာ Wembley က2019ခုနှစ်ပေါ့လေ20ခုနှစ်မှာ Tottenham Hotspur နဲ့ဒီ Manchester City တက်တဲ့နှစ်တစ်နှစ်ထဲပဲပေးသက်မပါပဲကျင်းပတာအဲတော့က COVID ကြောင့်ပေါ့လေ Jose Mourinho ဘလူးပွဲကန်ကန်ဒီတပတ်လို့မှာ Spurs ကသူ့ကိုထုတ်ပေးခဲ့ပြီးတော့ Manchester City နဲ့ဒီ Tottenham ပွဲမှာ Ryan Mason ကင်ခဲ့တာပေါ့လေအဲတော့ကပေးသက် 9,000 ပဲအဲ့ဒါတော့ COVID ကြောင့်ကွင်းပိတ်ပြီးတော့မှဒီ official နဲ့ sponsor အချို့ကိုပဲပေးပြီးတော့ 9,000 ပဲတက်ခွင့်ပေးတာဆိုတော့ပေးသက်ကတော့ 9,000 ဆက်ပေးမယ်တကယ်တမ်းမှာကွင်းထဲကိုလာရောက်ကြည့်ရှုတဲ့ပေးသက်က 8,000 ဝန်းမက်ဆီမှာပဲကျွန်တော်အများဆုံးပြစ်မှုတာတော့ပြီးခဲ့တဲ့နှစ်က Argentina နဲ့ Italy တို့ကန်နဲ့တိုက်ကြည့်လိုက်ဖလားလူပွဲမှာပေးသက် 8,000 ဒါကဒီဒီဘက် recently မှာ record breaking ပဲနောက်ပိုင်းမှာပြီးခဲ့တဲ့နှစ်ကဆိုရင်ကျွန်တော်တို့8000ကျွဲ8000 3000 8000 2000ဒီပတ်ဝန်းကျင်ပဲရှိတယ်ဆိုတော့ Newcastle နဲ့ Manchester United တွေရဲ့ဒါပေးသက်တွေကလက်မှတ်ခွဲတန်းဘလောက်ရလဲလို့ကြည့်ရင်ဒီနှစ်ကထူးခြားတာရှိတယ်เนาะလက်မှတ်ခွဲတန်းက3900ကျော်ရပါတယ်3900နဲ့3900ကျော်စီရတယ်နှစ်သင်းလုံးကဒီနေရာမှာဒီ Newcastle ပေးသက်ရော Manchester United ပေးသက်တွေအတွက်ပထမဆုံး Jane Standing C ဆိုတာရှိတယ်မတ်တရက်တဲ့ပေါ့လေထိုင်ကုန်ထိုင်စားမလို့ပဲနဲ့မတ်တရက်နေရမယ်တပွဲလုံးမတ်တရက်ပြီးအားပေးလို့ရတဲ့ဒီ Standing C ကိုစာ save လုပ်ထားတဲ့ Standing C ကို9နောက်ပတ်ချမ်းမှာချပေးထားပါတယ်တသင်းကို868ခုံစီသူတို့ခွဲတန်းပေးထားပြီးတော့အဲ့ဒါတွေအားလုံးက Wembley ဒီ Stadium က9နောက်ပတ်ချမ်းနေမှာသူတို့အားလုံးပေးထားတယ်ဒီနေရာမှာပေးသက်တဲ့အနေနဲ့တတ်မှတ်ချက်တွေအများကြီးရှိတယ်ဘောလုံးပွဲလက်မှတ်ကလည်းအဆမတန်ပေါ့လေဒါပထမဆုံးဘောလုံးပွဲလက်မှတ်အကြောင်းမပြောခင် EFL Cup ပြိုင်ပွဲမှာ Champion ဖြစ်တဲ့အသင်းက Sterling Brown တန်းရရှိမယ်ပြီးတော့မှဒုတိယရတဲ့အသင်းက Sterling Brown 5သိန်းရရှိမှာဖြစ်ပြီးတော့ FA Cup မှာ Champion ဖြစ်တယ်ဆိုရင်တော့2သိန်းရရှိမယ်ဆိုတော့စုချင်းငွေကတော့နည်းတယ်အဓိကတော့ဂုံပေါ့လေဆိုတော့ Manchester United နဲ့ Newcastle ပေးသက်က3,900ကျော်စီရထားတော့သူတို့နှစ်သင်းပေါင်းကို9000ကျော်လောက်ဒီ3000ဝဲ3000ဝဲဆို9000လေ9000ကျော်လောက်ဖြစ်ပြီးတော့ကျန်တဲ့1000ကျော်က charity တွေ VIP ticket တွေ sponsor တွေရှိကိုသွားมาဖြစ်တယ်ဆိုတော့ပေးသက်တွေအတွက်ဘယ်လိုဝယ်လို့ရလဲကျွန်တော်တို့ဂျာပေးသက်တွေအတွက်က Wembley Stadium မှာဒီ member ဝင်ထားတဲ့သူတွေအတွက်ဝယ်တဲ့ option တစ်ခုရှိတယ်ဒါပေမဲ့အဲ့ ticket က
premium ticket ဖြစ်ပြီးတော့ hospitality လို့ခေါ်တဲ့ဒါဈေးအများကြီးပေးရတဲ့အစားအသောက်နဲ့တကယ်နေရာကောင်းတဲ့ငွေအများကြီးသုံးရမယ့် ticket ပါဆိုတော့အခုကျွန်တော်တို့ EFK ရဲ့ final ticket အကြောင်းမပြောခင်ကျွန်တော်တို့ဘာပြောခြင်းလဲဆိုတော့အဲ့ဒါကဘာလဲဆိုတော့ဒီနေရာမှာဒီ EFK ရဲ့ final အကြောင်းမပြောခင်မှာဒီနေရာမှာပေးသက်တဲ့အတွက်လက်မှတ်ခတွေဘယ်လောက်ထိပေးရနိုင်လဲပေါ့လေဆိုတော့အခုလက်ရှိမှာ Newcastle အသင်းပေးသက်တွေကသူတို့ဒီ FD Cup Final ကိုဒါ35နှစ်တွေပထမဆုံးချိန်တက်တဲ့အတွက်သူတို့အသင်းရဲ့လက်မှတ်တွေရဲ့မောင်ခိုမှာအမတန်အဆမတန်ဈေးကြီးနေပါတယ် Newcastle ပေးသက်တွေကသူတို့ရဲ့လက်မှတ်ကအခုလက်ရှိမောင်ခိုဈေးပေါက်ဈေးကွက်မှာအနည်းဆုံးတော့Newcastle ပဲအချမ်းမှာထိုင်မယ်ဆိုရင် Newcastle ပေးသက်တွေရဲ့ Proba ပဲအချမ်းမှာထိုင်မယ်ဆိုရင် Sterling Pound 2555 Pound ကနေဒီ Sterling Pound 8000ကြီးရှိတယ်ဆိုတော့ Sterling Pound 2500ဆိုရင်ကျွန်တော်တို့ဒီ3000နဲ့တွက်အောင်ဗျာဒါဘယ်လိုပြောမလဲဒါအမှတ်တက်များတယ်ဆိုတော့ကျွန်တော်2550ဗျာ2550ကိုကျွန်တော်တို့ဟိုဘာနဲ့ပဲမြောက်3000နဲ့3000နဲ့ပဲမြောက်ဆိုမြန်မာငွေအားဖြင့်85သိန်းရှိတယ်ဒါအနည်းဆုံးဒါ Newcastle ပဲအချမ်းမှာထိုင်ပေါ့လေမဟုတ်ဘူးကျွန်တော်တို့ကဂျာပီးတက်နေနဲ့ပုံကြုံတဲ့နေရာမှာထိုင်လို့ရတယ်ဆိုရင်တော့လေဒါ1800 2000ရှိတယ်ဒါပေမဲ့အခုလက်ရှိဒါအပေါ်ဆုံးလက်မှတ်ကဘယ်လောက်ရှိလဲဆိုရင်ကျွန်တော်တို့လက်မှတ် EFK ရဲ့အပေါ်ဆုံးလက်မှတ်ဟာ Sterling Pound 1000ရှိပါတယ်အဲ့ Sterling Pound 1000ကအခွန်မပါခင်ပေးရတာဖြစ်ပြီးတော့အခွန်ပေးပြီးတဲ့အချိန်မှာ total အပြင်အာလက်မှတ်ကမောင်ခူမားကတ်မှာနော် total အားဖြင့်မောင်ငွေ42သိန်းနဲ့45သိန်းကြားရှိပါတယ်အဓိကကမောင်ခူဖြစ်တဲ့ကြောင့်ကျွန်တော်တို့ test ပေးရမယ် admin ကြီးပေးရမယ်နောက်ထပ်300-400လောက်ထပ်လိုက်ရတယ်ဆိုတော့ကျွန်တော်တို့ total ကုန်ကြမ်းဆေးက40နဲ့45သိန်းကြားရှိတယ်အဲ့ဒါက normal ticket ဆိုတော့ဒီနေရာမှာတက်ချမ်းရှိတယ်အခုကျွန်တော်တို့ကြည့်ကျွန်တော်ဝယ်နေတဲ့ website ဆိုရင်ဒါ480ဆောင်းအဲ့ website မှာလာရောက်ထားကြတယ်ဒီနေရာမှာအကုန်လုံးကတော့စမ်တန်ဈေးကြီးပြီးတော့ဒါဈေးကြီးဆုံးပေါ့လေဒီ website မှာရောင်းထားတဲ့ဈေးကြီးဆုံးလက်မှတ်ကဘယ်လောက်လဲဆိုတော့ total အဖြစ် 8000 ပေးရပါတယ်အဲ့ဒါက Newcastle ပေးသက်တည်းရဲ့ Bobby Moston မှာရောင်းချတဲ့လက်မှတ်ပါပေါင် 8000 ပါပေါင် 8000 ကိုကျွန်တော်အခွန်ထပ်ပေးမယ်ဆိုရင် total ဘယ်လောက်ကျသွားမလဲဆိုတော့ तू က VIP ticket ဖြစ်တဲ့ကြောင့်လက်မှတ်တစ်ဆောင်ကိုသူတို့ဘယ်လောက်ကျလဲဆိုတော့ 14000 ကျပါတယ်အဲ1000နဲ့ sorry 14000နီးပါကြာတယ်သူကအခွန်က6000တော့ပေးရတယ်သူက full go drink ရောသူကရေးထားတော့ဒီ tax ရယ် service charge ရယ်အကုန်လုံးပေါင်းတော့ဆိုရင် 18000 မဟုတ်ဟိုဟာ 12000 နဲ့ရှိရကြာတယ်တစ်ဆောင်းဆိုတော့အဲ့ဒါကဈေးကြီးဆုံးပေါ့လေ10000ဆိုရင်မြန်မာငွေ330ရှိတယ်330ပေါ့လေ1300နဲ့ချက်လို့ရှိရင်ဒါဆိုတော့အခုလောဆယ်မှာ Manchester United ပေးသက်တွေကလေဒါ club အသင်းဘက်ကသတိပေးထားတာတွေရှိတယ်ဘယ်ချင်းသွားမှာလဲသူတို့ဘယ်လိုမှထိုင်ရမှာလဲဆိုတော့ကျွန်တော်ခုနပြောချင်တာ United နဲ့ Newcastle ပေးသက်တွေက3000နဲ့3800တို့ရတဲ့လက်မှတ်ထဲမှာမ original ticket price ကိုကျွန်တော်ပြောပြမယ်ခုနဦးပေါင်းခိုးမှာဒီမြန်မာငွေ45သိန်းနဲ့ရောင်းတဲ့ ticket ကိုလက်ရှိမောင်ခိုးမှာရောင်းတဲ့ ticket ကို club အသင်းတွေကတရားဝင်ရောင်းချတဲ့အခါမှာ category 1ကို starting pound 100ပဲရှိပါတယ်မြန်မာငွေ3သိန်း3000ပါ category 1မှာ category 2ကို starting pound 90 3ကို82 pound category 4ကို56 pound category 5ကို40ပဲရှိတယ်ဆိုတော့ကလေးဆိုရင် 30 ကလေးဆိုရင် 20 ဒါ40တန်းကကလေးဆိုရင်တဝက် 20 56တန်းကကလေးဆိုရင် 28 ဒါ82 pound တန်းကိုကလေးက 36ပြီးရင်90က45နဲ့100က50ဒါပေမဲ့လူကြီးဆိုရင်ဒါဒီ85ရေကတော့ဟိုတဝက်တိတော့မလျှော့ဘူးလေသူက25ရေကတော့လျှော့ပေးတယ်သူက senior ရေ junior ရေအတော့ရေရှိတယ်အတော့ကတော့ကျွန်တော်ပုံမှန်ပေါ့လေဆိုတော့100ရေ85ပေါင်ရေဒါကနေ50ကြားမှာ category 5ခုကိုခွဲရအောင်လေဆိုတော့ပြောချင်တာကပေါင်တရာတဲ့ ticket ကိုအပြင်မှာ1000ပေးရတယ်100စမကပေးရအဲ့ဒါကအခွန်မပါသေးဘူးအခွန်ပါလဲလို့ရှိရင် 1400 လောက်ကျသွားတယ်ဆိုတော့ဒါအခုလောလောဆယ်မှာ Manchester United နဲ့ Newcastle ပြည်သက်တွေကလက်မှတ်အရန်စီးကြီးရဲ့အတွက်ကြောင့်ဒါသူတို့အတွက်တိုင်ပတ်နေတယ်ပြည်သက်ဆန်တာက9000ဆန်တယ်ဒါပေမဲ့ Wembley ကွင်းမှာက recently မှာသူတို့ဝင်တဲ့ပြည်သက်က8000ကျွဲထိပဲသူတို့ရောင်းတယ်အဓိကကတော့သူတို့ကျွန်တော်အမြင်မေးတယ်မင်းတို့ဘာကြောင့်အဲ့လိုခုံနေအများကြီးရှိတာမရောင်းတော့ safety reason ပေါ့လေဒါအခုဒီနှစ်ကကျွန်တော်ခုနပြောလို့ပေါ့လေဒါ safe stand ဆိုတာရှိတယ်အဲ့ဒါက9နောက်ဘက်ချမ်းမှာ869ခုံစီရတယ်အကုန်လုံးမတ်တရက်ပြီးကြီးမှာဖြစ်တယ်ဒါဒီနေရာမှာကျွန်တော်တို့ပြောချင်တဲ့နောက်တစ်ချက်ကဘာလဲဆိုတော့ Manchester United ပြည်သက်တွေကဘယ်နေရာမှာရလဲဆိုတော့သူတို့ကဒီဒ
ที่ฟันซงกูแมนเชสเตอร์ยูไนเต็ดติงยูนิวคาสเซิลပြောတာကฟันซงကတော့ဝင်းဘလီကွင်းရဲ့အရှိအနောက်ရှိတယ်ဗျာကွင်းကြီးကိုကျွန်တော်တို့လာပြီးဆိုတာနဲ့ဘယ်ဘက်ချမ်းနောက်ဘက်ချမ်းတစ်ခုဘယ်ညာခွဲထားတယ်အဲ့ဒါအရှိအနောက်မှာယူไนเต็ดကအရှိလားအနောက်လားကျွန်တော်မမှတ်မိသူတို့တချမ်းစီခွဲပေးထားတယ်အဲ့မှာသူ့ဖန်ဆောင်နဲ့သူပဲပွဲမတိုင်ခင်မှာဝင်ပြီးတော့ဘီယာတောက်တာအရက်တောက်တာအကုန်ရောင်းတယ်ပြီးရင်လာကြည့်မဲ့ဘောလုံးပြေးတက်တည်နေနဲ့ A4 site ထက်မကြီးတဲ့8နဲ့တည်လာရမယ်ဒါပါတော့ကိုကကွင်းကိုလာတဲ့ခါမှာကြောပွေယူလာခဲ့လို့ရှင်အဲ့ဒါက A4 site ကျွန်တော်အမြဲပြောတယ်လေကျွန်တော်တို့အဲ့ A4 site ပဲရှိတဲ့8သေးလေးယူသွားအဲ့ဒါအလားတတမို့ COVID ကစပြီးတော့ပြောင်းလဲလိုက်တဲ့စီကံဖြစ်တဲ့ကြောင့် A4 site ထက်မကြီးရတဲ့8ဖြစ်ရမယ်ပြီးအဲ့က A4 site ဖြစ်ပေမဲ့အရန်ဖောင်းနေတာအရန်ကြီးနေတာအရန်ပြည့်နေတာလည်းမရဘူးသူတို့ခွင့်မပြုပပလေးပဲဆိုတော့တကယ်လို့ခုန site ထဲကြီးတဲ့အိတ်ဒီတည်လာခဲ့မဲ့သူတွေဆိုရင်သူမှာ storage ရှိတယ်ကျွန်တော်ဝင်းဘလီကွင်းကို start type ဆိုတဲ့ညာဘက်ချမ်းရဲ့15မိနစ်မိနစ်20လောက်ရှောက်တဲ့နေရာမှာ storage ထားလို့ရတယ်အဲ့ဒီနေရာမှာကျွန်တော်တို့တွားထရုံပဲ15မိနစ်မိနစ်20လောက်တော့ရှောက်ရတယ်အဲ့ဒါကကျွန်တော်တို့ wristband လေးပေးလိုက်တယ်ဆိုတော့ဘေးတက်တင်တဲ့ပေါင်တရာတဲ့ ticket ကဈေးအကြီးဆုံးတော့ category 1ဒါပေမဲ့ဈေးပေါ်ဆုံး ticket ကကျွန်တော်ခုနပြောဆိုပေါ့လေဈေးပေါ်ဆုံးကဒါဘလောက်မှမရှိဘူးဗျပေါင်40တန်ပေါင်40တန် ticket တောင်မှ1000ပေးရတယ်ပေါင်တရာနဲ့ ticket ဆိုတော့ဘလောက်ပေးရမလဲကြီးကြီး1000ဆိုတော့အခွန်မပါသေးဘူးအခွန်ပါပြီဆိုရင်ဒီ total အားဖြင့်အခွန်အပါဝင်ဆိုရင်45သိန်း40နဲ့45သိန်းကြာရှိတယ်ဆိုတော့ Manchester United ပေးသက်နဲ့ Newcastle ပေးသက်က3,500 9,000ကျော်စီရမယ် David Cook ကဒီပွဲရဲ့ဒဏ်ကြီးဖြစ်မယ် Super Sunday ရဲ့ဒီသားစံတော်ချိန်ညနေ4နာရီခွဲမြန်မာစံတော်ချိန်ည7နာရီမှာကပ်မယ်ဒါ Manchester United အတွက် EFL Cup မှာ9နှစ်အတွင်းပထမဆုံးချိန်ထပ်ရနိုင်တယ်လို့ဖလားလက်မှတ်9နှစ်ဆက်တိုက်ကိုအဆုံးသတ်ခွင့် Newcastle ကဒီ35နှစ်အတွင်းမှာပထမဆုံး EFL Cup ရနိုင်မဲ့အခွင့်အရေးဖြစ်လာတယ်လို့သူတို့နှစ်သင်းရဲ့ထိတ်တိုက်ပွဲပေါ့လေတစ်သင်းလုံးကတော့အဓိကကစားသမားတွေ Newcastle မှာဒီ Bruno Gimares ပြန်ပါနိုင်ပြီးတော့ Manchester United မှာတော့ Carlo Casemiro ပါဝင်ရမယ်တစ်ချိန်တည်းမှာပဲ Newcastle ကတော့ဂိုးသမားပွဲပယ်ခံထားရတဲ့အရန်ဂိုးသမားကလည်း Newcastle နဲ့ Manchester United မှာအကားလာကစားလို့ကစားတဲ့ကြောင့်သူမပါဝင်ရတဲ့အတွက်ဒီ Lloris Carrius ကဖမ်းဝင်ရတော့ Anthony Gordon ကလည်း Everton မှာဒီ EFL Cup ပါဝင်ခဲ့တဲ့အတွက်သူလည်း final လွှဲမယ်ဒါကတော့ EFL Cup ရဲ့ final နဲ့ပတ်သက်တဲ့အသိထားရမယ့်အကြောင်းပေါ့လေကျွန်တော်ဆိုမနေ့က EFL Cup final ရော FA Cup final ရောနှစ်ပွဲလုံးကြည့်ထားတယ်အဲ့တုန်းကဆိုပြည်သက်ကfinal ที่နောက်ဆုံး minute 90နဲ့ penalty shootout ที่ยောက်ตွားခဲ့တယ်ဆိုတော့တကယ်ကိုစိတ်ဝင်စားစရာဖြစ်တယ်ဆိုတော့ Manchester United ပေးသက်တွေကိုသူတို့အသင်းဘက်ကပြောထားတာတော့ fan zone ကိုตွားတဲ့အခါမှာနေ့လေတနာရီသူတို့ပြောတာတော့ fan zone ကနေ့လေတနာရီမှာစပြီးဖွင့်မယ် United ရဲ့ whistle jersey ပဲဝတ်ခွင့်ရှိပြီးတော့တခြားအရေဝတ်လို့မရဘူးညနေ4နာရီခွဲ kick off မတိုင်မီတနာရီတွင်းမှာ alcohol ရောင်းတာကိုနောက်ဆုံးအဆုံးသတ်မယ်ဆိုတော့ညနေ3နာရီခွဲမှာနောက်ဆုံးအဆုံးသတ်ပြီးတာနဲ့ queen နဲ့ဝင်ခွင့်ပေးမယ်ကွင်းရတော့ပုံမှန်အဖြစ်ကျွန်တော်ဘောလုံးပွဲ2နာရီကြူဖွင့်တယ်ဆိုတော့ကြူပြီးဝင်သွားလို့ရတယ်ဒါကတော့ Wembley Final ပါဒါဆိုတော့ Wembley Stadium မှာဘယ်အသင်း Champion ဖြစ်မလဲဒါကတော့ EFL Cup နဲ့ပတ်သက်တဲ့ Finalist နှစ်သင်းရဲ့ Now Stone Latest အခြေအနေပေါ့လေလက်မှတ်အပါဝင်အခြားသောအခြေအနေတွေအားလုံးကိုတင်ဆက်ပေးတာပါပေးသက်တဲ့နည်းဘယ်လိုမြင်ကြလဲဒီပွဲလက်မှတ်ကတော့ Minimum 45သိန်းပတ်ဝန်းကျင်ရှိတဲ့အနည်းဆုံးကနေအမြင့်ဆုံးတင်း300ကျော်400နီးပါးတိရှိပါတယ်ဒါကတော့ Newcastle နဲ့ Manchester United ရဲ့ EFL Cup Final ပါ2022-23ရာသီရဲ့ပထမဆုံး Champion ဖြစ်မဲ့အသင်းကဘယ်အသင်းဖြစ်မလဲကိုမမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ဂျီရိုဘုံအောင်ရမြည်